ပြည်သူ့ဘက်သားရဲ့နေစကားဒါစီရီယံဘိုကြီးရဲ့မိမအမတယောက်ပြောထားပါဗောနော်ဒါ PVTV ကတင်ထားတယ်ကျွန်တော်တွေ့လို့ဗောနော်ကျမတို့ message တက်ဖြစ်ပါတယ်အာကျမတို့ကတော့ blooming ပတောက်ဆိုတဲ့ organization ပေါ့နော်အဲအဲ့ဒီမှာပြည်သူစစ်သားဇနီးများရဲ့ breaking brainwash ရဲ့ဆိုပြီးတော့ဟို project နှစ်ခုလုပ်နေတာပေါ့နော်ဆိုတော့ကျမအမျိုးသားကတော့ senior ဘုန်းကြီးကိုထပ်မြက်ဖြစ်ပါတယ်ဆိုတော့ကျမရဲ့ background အနေနဲ့ကြတော့ကျမကအာ pharmacy ပေါ့နော်ဒီစီးဝါပညာနဲ့ဖွင့်ရပါတယ်အာအတမွေဝမ်းကျောင်းတာတော့ကျွန်မဟိုတယ်ကစီးဆက်မားကတ်တင်းမန်နေဂျာတယောက်ဖြစ်ပါတယ်ကျွန်မအမျိုးသားကကြတော့ဒီစစ်ဌာနချုပ်တခုอ่ะပေါ့เนาะဦးစီးအရာရှိတတရာတဲ့အာဘူကြီးတယောက်ဖြစ်တယ်ပေါ့เนาะဆိုတော့ဒီမမျော်လင့်ပဲနဲ့ဒီခုတ်ပေါ့เนาะအနာစစ်တကအနာတိတ်နေအချိန်မှာကျွန်မကကြတော့ပြည်သူစစ်စစ်တယောက်ဖြစ်တယ်ဆိုတော့ပေါ့เนาะကျွန်မကကြတော့လုံးဝဟိုလက်မခံနိုင်ဘူးပေါ့เนาะလက်မခံနိုင်တော့အိနီကစလို့ကျွန်မအမျိုးသားကိုကျွန်မတိုက်တွန်းဖြစ်တယ်ရှင့်အာဒီစစ်အနာတိတ်နေဆိုတာကျွန်မတို့ပြည်သူလူထုတဲ့လုံးဝမခံမရက်နိုင်ဘူးဆိုတော့အကြောင်းပြပြဖြစ်တယ်ပေါ့เนาะဒီစစ်တဲ့အနာမသိငင်တော့ကျွန်မစစ်တက်ထဲကို light ဖူးတယ်ပေါ့เนาะ light ဖူးတဲ့အခါမှာစစ်သားတွေကိုမြင်လာဒီလိုစစ်သားတွေမဟုတ်ဘူးပေါ့เนาะဟိုပြုံးပဲအေးဆေးဆေးပဲပေါ့เนาะဆိုတော့ဒီစစ်တက်အာလာသိင်းကြီးရဲ့အချိန်မှာလေဟိုမျက်လုံးရေးရေးကြီးနဲ့တနက်တည်းလိုက်ပြအဲ့လိုမျိုးကြီးဆိုတော့လေအော်ရယ်ကျွန်မလည်းမမြင်ဘူးပေါ့เนาะဆိုတော့အဲ့တပိုင်းတစ်ထိုင်မှာစဉ်းစားမိတာဟိုတိုင်းရင်းသားဒေသတွေမှာဟိုရှိခစ်တွေတော့ဆိုလို့ရှိရင်တက်ပစ်တာတော့ main ကလေးတွေကိုဆိုရင်အာရမပြုတ်ကျင်တာတော့ဆိုတော့အော်ဒါဟုတ်ပါပဲပေါ့เนาะဒီလောက်မီဒီယာတွေကင်မရာတွေချိန်ထားတဲ့နေရာမှာတော့သူတို့ကဒီလိုရေးဆက်ဆက်ကျူးလွန်နိုင်နေဆိုရင်ဘာမှမရှိတဲ့ဒေသတွေမှာသူတို့ကျူးလွန်ခဲ့ရဆိုတာအမှန်မင်းဆိုတော့အဲ့ချိန်ကျမှကျမတို့လည်းသိတာပေါ့နော်အရင်တော့ကျမတို့လည်းဒါစိုက်ဝါးတွေမိခဲ့ကြတာပေါ့နော်ဟိုမဟုတ်ဘူးလားဘာလားမသိဘူးအဲ့လိုပဲထင်တာပေါ့နော်နောက်ပြီးတော့သူတို့ဖတ်မှလည်းခွာရပြန်ဖြန့်တာရရှိရပေါ့အဲဒါပေမဲ့အဲ့မြောက်ကလာမှာပရဟိတတမားတွေကိုအလိုတက်တက်တင်ရိုက်တဲ့အချိန်မှာကျမတို့နှလုံးသားတကယ်မခံနိုင်တော့ကျမအော်ငိုပြီးတော့အတူဖုန်းခေါ်လိုက်တယ်ပေါ့နော်ခေါ်လိုက်ပြီးတော့ပြောတယ်ပေါ့နော်အာညီတို့စစ်တပ်ကဒီမှာဒီလိုလုပ်နေရပေါ့နော်အော်ပြီးတော့ငိုတော့ဟေးမဖြစ်တာလဲဘာဖြစ်လို့ငိုပါလဲပေါ့နော်အဲ့ဆိုဒီလိုလုပ်တယ်ဆိုတော့ကျမပြောပြတယ်ပြောပြတော့ဟိုအဲ့နဲ့ဟိုဟုတ်ပါမလားပေါ့နော်ဟာဟုတ်ပါမလားလာပြောမနေနဲ့လို့ဒီမှာအဲ့လိုတေချာကြီးလို့ဗီဒီယိုရက်ကော့ကိုပြလိုက်တာပေါ့နော်စက်တမှာဆက်နေမှာလားလို့ဒါနောက်ဆုံးမေးချင်းပေါ့နော်စက်တမှာဆက်နေမှာဆက်နေမယ်ဆိုရင်တော့ကျွန်မဆက်မပေါင်းလိုက်တော့ဘူးပေါ့နော်ဟိုကွာရှင်းရမယ်ပေါ့နော်အဲ့အဲ့လိုထိပြောခဲ့ရပေါ့နော်အဲဆိုတော့ကျွန်တော်တို့ဇနီးမောင်နဲ့နှစ်ယောက်ပေါ့နော်ဒီကျွန်မအမျိုးသားစီဒီယံဝင်ပြီးရဲ့အချိန်မှာအာဒီလွတ်မြောက်နေမျိုးစတင်ရောက်ရှိရဲ့အချိန်အားစပြီးတော့ကျွန်တော်တို့ဒီတော်လန်ကြီးအတွက်အာဒရက်တာအားပါဝင်ဆောင်ရွက်ခဲ့တာဖြစ်တယ်ပေါ့နော်ဆန္ဒပြဖြိုခွင်းတာတွေကိုလူမဆန်တဲ့လှုပ်ရက်တွေသူတို့အထက်လူကြီးဆိုတဲ့လူတွေကမကောင်းဆိုတော့သူလုံးဝကိုယ်တိုင်ကိုယ်ရိတုံလဲအချိန်လဲကြလဲကြောအာကျမကိုသူကြော်တယ်ပေါ့နော်သူတော့ဒီမှာဆုတ်ခွာတော့မယ်ပေါ့နော်ဆုတ်ခွာတဲ့ခါကျရင်ကျမအနေနဲ့ရောတတိရှိရလားလိုက်ရလားပေါ့နော်ဘယ်လိုစားတောက်နေထိုင်ကြမလဲပေါ့နော်ဘာဖြစ်လဲဆိုတော့ဒီစစ်တက်ကိုဒီလိုလုပ်ပြီးစတယ်ကျမရဲ့ career လည်းအလုပ်တွေရောအလုံးဆွန့်လွန်အောင်မှာဖြစ်တယ်ပေါ့နော်ဆိုတော့အရင်နေ့တွေပြေးဆက်မှုတွေကအရင်ဝကြီးကြီးကြီးမယ်ရှေ့ဆက်ပြီးတော့ဘာဖြစ်မလဲဆိုတာလည်းကျမတို့မခံမှန်းနိုင်ဘူးမသိနိုင်ဘူးပေါ့နော်အဲပထမဆုံးလုပ်ရမယ့်အရာတစ်ခုကတော့အသက်ပေးလွန်အောင်ပြည်ရမယ်ပေါ့နော်အပြင်းစင်စရာရှိတာရေပြင်ဆင်ရတယ်ဟိုပြီးတော့သူ့ကိုလည်းပေါ့နော်ဟိုအချိန်မတိုင်ငယ်မိသွားမှဆိုလို့ပေါ့နော်ဟိုကလုတ်ပါအဲဒီမှာအရန်ကိုစိတ်ပါတဲ့ပုံမျိုးနဲ့ပဲဆက်လက်ပြီးနေနေပါဘာလို့ဆိုသူ့အတွက်စိုးရင်ကိုပေါ့နော်အဲစစ်တပ်ကအဲ့လိုဖုန်းတွေနှိမ့်လိုက်ဆက်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့ဒီစစ်ထာနာချုပ်တခုက G3 တယောက်ပျောက်သွားရယ်ဆိုတာကအဲတမမူတွေဒီတိုင်မှုတွေကတော်တော်ပြဿနာရှိတယ်ဆိုတော့အဲ့လိုရှင်းဆိုင်လိုက်တယ်ပေါ့နော်ဟိုဖုန်းတွေပါဆက်တယ်ဆိုလဲနားထောင်လိုက်တယ်ဖြီးလိုက်တယ်ပေါ့နော်ကျွန်မမသိဘူးပေါ့နော်သူတွေရောက်သွားလဲကျွန်မမသိဘူးကျွန်မလည်းဆက်တယ်မရှိဘူးပေါ့နော်အဲဒီအတွက်လည်းကျူတင်မြုပ်ပြင်ဆင်ရတဲ့အပိုင်းကြီးရှိခဲ့တယ်ပေါ့နော်သူ့မှာလည်းအခက်ခဲအများကြီးရှိရပေါ့နော်ဟိုစစ်တပ်ကပြေးတာကိုမိသွားလို့ရှိရင်လည်းပြဿနာဟိုဘက်မှာသူကရှင်းဆိုင်ရမှာအကြီးကြီးပေါ့နော်ဆိုတော့အကွက်ကြကြလေးလုံးမှာပဲအဆင်ပြေမယ်ပေါ့နော်ဆိုတော့သူရဲ့ဒီလူကြီးကရုတ်တရက်ပြောင်းရွှေ့ရှာတဲ့အခါမှာအခွင့်အရေးပေါ့နော်ချက်ချင်းတော့ဟိုအဲ့နေရာနေပြောင်းလို့မရအောင်အဲ့လိုမျိုးသူရတဲ့အချိန်မှာခွေးတူပေါက်တွေပါရနေသူတိုးခဲ့ရတယ်ပြောရဲပေါ့နော်ကျွန်တော်တို့သွားမယ့် destination အဆင့်ဆင့်ကိုဘယ်လိုပြောတော်တယ်လဲဖြစ်ရတယ်အဲ့လိုမျိုးပေါ့နော်ဆိုတချို့ gate တွေဆိုရင်ဖြတ်ဖို့ဆိုရင်တော်တော်ကြီးကိုသူကြောက်တယ်လို့ပြောရဲပေါ့နော်ရုပ်တွေလည်းဖြတ်ရတာပေါ့နော်ဘာလို့ဆိုတော့ဒီစစ်တပ်ကလူတွေကြာသူ့ကိုအကုန်လုံးသိနေခါကြာပေါ့နော်
အဲ့ဒီမှာသူ့ရဲ့လွတ်မြောက်မှုတစ်ခေါက်တွေ့ရရဘူးမမှန်ရရပါတော့ဒိတ်တွေအစင်စင်မှာအဲ့ချိန်မှာအရန်စစ်တဲ့အချိန်ပေါ့နော်စစ်တဲ့အချိန်မှာသူတယောက်ထဲက6ခါလောက်သူအစ်စ်ခံလိုက်ရကျွန်မတို့ဒီတိုးတဲ့နေရာလေးရောက်လေရောက်တော်မီပေါ့နော်အရှိန်မှာခိတ်ရှိသေးလားဆိုတော့ကျွန်မမရှိတော့ဘူးလို့ပြီးသွားပြီလေလို့အရှိန်မှာလို့မိပိုင်မရှိတော့ဘာကိမဆစ်စရာမရှိတော့ဘူးပေါ့နော်အဲ့ဆိုထခုံတာပေါ့နော်ပျော်လိုက်တာပေါ့နော်ဒါသူ့လွမြောက်သွားပြီပေါ့နော်လမ်းတဝက်လောက်မှာရှိတော့ဆိုရင်လည်းနောက်ဆုံးပိတ်တဏီယာယာမှာသူ့မှာဝင်ပုတ်ဝင်အိတ်ရတယ်ဆိုရင်တော့မှကြောက်နေတာပေါ့နော်မအိတ်ရဘူးပေါ့နော်နောက်တစ်ခါဘာလဲဆိုတော့သူစစ်သားတွေကဘယ်လိုလဲဆိုတော့သူတို့ဆိုလို့ရှိရင်ဒါသူတို့ဟိုလိမ္မာတဲ့အပိုင်းမှာပါတယ်ပေါ့နော်မိဘတွေကဘယ်လိုပြောထားလဲဆိုတော့အုတ်ထင်းသူတွေကဘယ်လိုပြောထားလဲဆိုတော့ဟိုစစ်တပ်ထဲမှာပြဿနာမဖြစ်အောင်နာနေကျန်တာသူတို့အကုန်လုံးပတ်ပူပြီးမင်းစစ်တပ်ထဲမှာပြဿနာဖြစ်ရင်တားပါတော့မင်းလေးဒုက္ခရောက်မယ်တို့ရေလေးဒုက္ခရောက်မယ်အမြင်နဲ့မှဒီလိုမျိုးဆုံးမထားတဲ့ခါကျတော့ဟိုဒီလိုတက်ခါထွက်ပြေးဖို့ဆိုတာသူ့ဘောမှာဘယ်တော့မှမစင်စားခဲ့ဘူးပေါ့နော်ထွက်ရင်တော့မှပဲကောင်းမွန်ပဲပတ်စံနေပုံပြီးပြီးထွက်မယ်ပေါ့အဲအဲ့လိုမျိုးပဲအမြင်နဲ့စင်စားခဲ့လို့ဖြစ်တယ်ဆိုတော့ဒါကြီးကိုဒီလိုကြီးထွက်ရတယ်ဆိုတာဒါလုံးဝမဟာအေယာမစင်စားခံကြီးပေါ့နော်ကျမတို့ဒီပြည်သူစစ်သားစနစ်မြောက်ပေါ့နော်တတ်ထင်းကအမျိုးသမီးကဆက်သွယ်ကြပါတယ်ဆက်သွယ်ကြရဲပေါ့နော်ကျမတို့လည်းကြော်ညာထားတယ်စစ်သားမိမတွေလည်းဖြည့်ပြီးလုပ်လို့ရပါတယ်ဆိုပြီးကြော်ညာထားတယ်ပေါ့နော်ဆိုတော့တချို့အမျိုးသမီးတွေဆိုရင်သူတို့ရှင်လာဖွင့်တယ်တချို့ကကြာသတင်းလာပြီးရမျိုးရှိတယ်ပေါ့နော်ရှိတဲ့အခါမှာကျမတို့တို့အတွက်လည်းလမ်းဖွင့်ပေးလိုက်တယ်ပေါ့နော်ဖြည့်တိလို့လို့ရတယ်ဖြည့်တိလို့လို့ရတယ် MOD မှာစာရင်းသွင်းလို့ရတယ်စာရင်းပေးရမယ့် link ကို Telegram link ကိုကျမတို့ပေးရင်ပေးပြီးတော့သူတို့တွေဒီကျမတို့ကိုဟိုတရင်ပေးလို့ရတယ်ပေါ့နော်ကျမတို့ဒီတရင်ကိုတက်ဆိုင်တဲ့သူတွေကိုပြန်ပြီးတော့ပေးပေးမယ်ဆိုပြီးတော့ကျမတို့ကြော်ညာလိုက်တယ်ဘာကြောင့်ကြော်ညာလဲဆိုတော့ဒီစစ်သားမိမတွေကပေါ့နော်တက်ထဲမှာဆိုရင်ဒါသူတို့မအုပ်စုခွဲမျိုးမျိုးရှိရပေါ့နော်တချို့အုပ်စုတွေကကြတော့စစ်အာဏာသိမ်းတာလည်းတည်တယ်အဲမထွက်တာပေါ့နော်သူတို့ကဘာလာပြောလဲဆိုစစ်ခွေးလိုပဲခေါ်ခြင်းခေါ်တဲ့အဲသူတို့မှနေစံစားစရာရှိရပေါ့နော်ဒါပေမဲ့သူတို့ဒီတစ်ဖက်ကိုဘက်ကူးပြောင်းလိုက်မယ်ဆိုလို့ရှိရင်စားစရာမရှိတော့နေစံမရှိတော့လိုင်းငန်းမရှိတော့ပေါ့နော်အဲအဲကြောင့်မလို့စစ်ခွေးလိုပဲခေါ်ခြင်းခေါ်သူတို့ကတော့ဒီလိုင်းငန်းမှာပဲဆက်နေမယ်ပေါ့နော်ဟိုပြီးတော့နောက်သူတို့ရဲမေတွေချင်းချင်းပြောလာရပေါ့နော်ဟို PDF တွေကတကယ်လို့သူတို့တက်ကိုလာတိုက်တယ်ဆိုလို့ရှိရင်သူတို့ပြန်မတိုက်ဘူးပေါ့လက်နဲ့ချသူတို့ပြန်သူတို့မတိုက်ပါနဲ့ပေါ့နော်သူတို့ကလက်နဲ့ချမှာပေါ့နော်ဟိုတခြားတိုက်ဆက်ရှိတဲ့နေရာတာတိုက်သွားလိုက်ယူဆရာရှိတာယူသွားလိုက်ပေါ့နော်ဟိုသူတို့အသက်ကိုတော့ချမ်းသာပြီးပါပေါ့နော်ဒီလိုမျိုးကြီးလာပြောတာမျိုးကြီးရှိရေပေါ့နော်နောက်အုပ်စုတစုကကြတော့ဗာလေးဆိုအမျိုးသမီးကအရန်ထက်မြက်တယ်အရန်တက်ကြွားအာအပြင်မှာအလုပ်လုပ်ကြရဲအဲ့လိုမျိုးခစ်လူငယ်ဖြစ်တယ်ဆိုတော့သူတို့ယောက်ျားစစ်သားစစ်ဘိုးတွေကိုစီယုံနေပေါ့နော်စီယုံလို့မရတဲ့အခါကျတော့သူတို့ကကွာရှင်းကြရယ်ပေါ့နော်ကွာရှင်းကြတော့အဲ့ဒီစစ်ဘောကနှောက်ရှက်မှာအဲ့ဒီစစ်တပ်ကနှောက်ရှက်မှာသူတို့စိုးရိမ်နေပေါ့စိုးရိမ်တော့ကျွန်တော်တို့အနေနဲ့ဘာတွေကောက်ွယ်ပေးနိုင်မလဲပေါ့နော်သူတို့ပေါ့နော်အဲဒီလိုမျိုးလူတွေလာကြရယ်ပေါ့နော်ကျွန်တော်တို့ကတော့ဒီအမျိုးသမီးတွေဒီတော်လန်ရေးမှာပါဝင်တာကိုလေလူလာရယ်ပေါ့နော်ဟောဘာဖြစ်လို့လဲဆိုတော့အဲဒီအမျိုးသမီးတွေကကိုယ့်မိသားစုပေါ်မှာလည်းလွှမ်းမိုးနိုင်တယ်ကိုယ့်ယောက်ျားပေါ်မှာလည်းလွှမ်းမိုးနိုင်တယ်ပေါ့နော်ဆိုတဲ့အခါကျတော့အပြောပါသူတို့အမျိုးသားတွေကိုပေါ့နော်ပြောလို့မရရင်လည်းနောက်ဆုံးပိတ်ဟုတ်ပြီဒီခုနလူရန်စားတရက်ကအမျိုးစားတက်ခုကပြောတလို့မျိုးစစ်ခွေးလိုပဲခေါ်သူတို့မှနိုင်ငံရှယ်လာစားရှယ်ဟုတ်ပြီစစ်တပ်ကလာစားကိုယူပေါ့နော်အဲဒါပေမဲ့သူတို့ကိုယ်တိုင်ကျမတို့ဖျဲသီးလုပ်လို့ရတယ်ပေါ့နော်တရင်ပေးလို့ရတယ်လုံချုံစွာနဲ့တရင်ပေးလို့ရတယ်ကျမတို့ဒီတရင်တွေကိုတက်ဆိုင်ရအောင်ပြန်ပြီးတော့ပေးပေးမယ်ပေါ့နော်အဲနောက်ပြီးတော့အဲဒီဖျဲသီးလုပ်လို့လည်းအကျိုးမရုပ်ဘူးပေါ့နော်ခုနောက်ပိုင်းမှာစုငွေချိမြင့်လာရင်လည်းပြုလုပ်မယ်ဆိုပြီးတော့လှုပ်ထားတဲ့အစီအစဉ်တွေလည်းရှိရယ်ဆိုပေါ့နော်ဆိုတော့ကျမတို့ဒီနေရာမှာဒီစစ်တပ်ထရမျိုးသမီးတွေရောเนาะဟိုဒါလက်တွေ့ကြရလေဒီဟာဆိုတော့ဒီလက်တွေ့ကြတဲ့အလုပ်ကိုလှုပ်ဆောင်ခြင်းဖြင့်လေမိမိရဲ့အသက်တခြားပြည်သူတွေရဲ့အသက်ကိုကာကွယ်ရာရောက်ပါတယ်လို့ပြောချင်ပါတယ်အခုနောက်ပိုင်းမှာပေါ့နော်စစ်တပ်ကပြိုတော့ပြိုကြမှာတအီအီနေတော့ပြိုကြနေပေါ့နော်သူတို့တွေမှာဘယ်လိုပြောရမလဲအင်အားကဟိုအနာဆဆတင်းကနေအဲ့လောက်ကြီးချီရှိတာမဟုတ်ဘူးပေါ့နော်သူတို့ဒီလိုမျိုးဖိတ်ဖိတ်လာအင်အားတွေပြနိုင်တာဒီတိုင်းကတော့အင်အားမရှိနောက်တော့မဲ့နောက်ဆုံးမစစ်ထဏာချုပ်တစ်ခုလုံးမိပါမှာသူတို့မှာဟိုဘယ်လိုပြောရမလဲအင်အားမရှိဘူးပေါ့နော်ဒီချန်စီယိုးတွေအဆောင်တွေပိုင်းနဲ့လက်နက်တွေနဲ့ဒါအားကိုပြီးတော့ဒါဒီလိုမျိုးနေနေရပေါ့နော်ကျွန်တော်တို့ကအချိန်တစ်ခုကိုယ်တော့ဆောက်ရမှာပေါ့နော်အချိန်တစ်ခုကြာတဲ့အခါမှာစစ်တပ်ကတော့သူ့ဘာသာသူပြိုကျသွားမယ်လို့ထင်ပါတယ်ယုံကြည်ပါတယ်